โอเคอารมณ์มิงลาบาลูกตะพันโนเซเดเซียมังมังยีมิงลาบาเซียมังมังเอ้ยอาโลอาโลมิงลาวาโอเคพยาชินยาปูซาวมูจองจันรุดีตะกวาตากะบาอูจันสุเรติงคันสาเทกันนี่ติงคันสาคอมผิดะอาบยะหันเนทาชิโดปริญญ์สุเรอาจาวลีลาตอมาผิดะยุเชทาเรอัลลุจันเชกากะบาอูจันคันจี15อังเงเนมาตุยยาเรเปစင်္ဂအငယ်နဲ့ကျွန်တော်ဖတ်ပြပါမယ်။အာဘိဟံကအရှင်သာဝရဘုရားအကျွန်ုပ်ဒီတာမရှိပဲသွားရပါ၏။ဤဓမ္မတက်မြုပ်သားဤလာဇာဒီအကျွန်ုပ်၏အမွေခံဖြစ်ရပါ၏။သို့ဖြစ်၍အဘယ်ဂျေဇုကိုပြုတော်မူသနည်းဟုလျှောက်ဆို၏။ဆိုပြီးတော့ရေးထားပါတယ်။ဆိုတော့ဘုရားကအာဘိဟံကိုစခေါ်ထုတ်ကြတဲ့ကူကလူမျိုးကြီးဖြစ်စေမယ်လို့ပြောတယ်။ဒါပေမဲ့အခန်းကြီး15ရောက်တဲ့အချိန်ထိတော့ဒါမရသေးဘူးအခန်းကြီး16ရောက်လဲဒါမရသေးဘူးအခန်းကြီး19ရောက်လဲဒါမရသေးဘူးဖြစ်နေတယ်နော်အခန်းကြီး18ထိဒါမရသေးဘူးဖြစ်နေတယ်ဆိုတော့သူ့အနေနဲ့ဒီရရတဲ့အကုန်လုံးတစ်ခုပြီးတစ်ခုစုံစမ်းခြင်းခံနေရတာဖြစ်တယ်ဆိုတော့အခန်းကြီး15ရောက်တဲ့အခါမှာဖယားသခင်ကသူ့အာပြာနဲ့အတူဒုတိယပရိညင်ကိုပြုတ်လို့တယ်ဒုတိယပရိငင်လို့ပြောတဲ့အခါမှာပထမပရိငင်ကတော့နောအိနဲ့ပြုတ်ခဲ့တဲ့ပရိငင်ဖြစ်တယ်ဟုတ်ပြီတင်းဘောဘောနေစဆင်းတဲ့အချိန်မှာဖယားကနောအိနဲ့ပရိငင်ပြုတ်တယ်နောအိနဲ့ဖယားကြားပဲလားဆိုတော့မဟုတ်ဘူးဘသူတွေအတွက်လဲဆိုတော့ကဘာပေါ်မှာရှိတဲ့တက်ရှိတွေအားလုံးလူသားအားလုံးအတွက်ဖြစ်တယ်ထိုနည်း၎င်းပဲအာပြနဲ့ပြုတ်သောပရိငင်ဟာလည်းဣသီလတစ်မျိုးတည်းအတွက်မဟုတ်ပဲနဲ့လူမျိုးအားလုံးအတွက်ခြုံငုံထားတာဖြစ်တဲ့အကြောင်းသိရပါတယ်ပြီးတော့ဒီထက်မှာဘာတွေတွေ့ရလဲဆိုတော့အာပြဟံကြောက်ရွံ့တဲ့အကြောင်းတွေဆာရာကကြောက်တဲ့အကြောင်းတွေเนาะသူ့ကိုတားရှိမယ်ဆိုတော့သူသွားကြည့်တော့အနေကြီးတယ်ဆိုတော့မကြည့်ပါဘူးဆိုကြောက်သွားတာမျိုးပေါ့เนาะပြီးတော့အီရှမေလဟာဂါရဲ့ကြောက်ဟာဂါရရဲ့ကြောက်ခြင်းတရားတွေပြီးတော့ယေမောခြင်းတွေလည်းတွေ့ရတယ်အာပြဟံလည်းသူ့ကိုတားပေးမယ်ဆိုတော့ရည်တယ်ဆာရာလည်းရည်တယ်ပြီးတော့ဣရှမေလလည်းရည်တယ်လောင်တယ်အဲ့လိုမျိုးကျွန်တော်တို့တွေ့ရတယ်ပြီးတော့အာပြအနေနဲ့သူ့ရဲ့ဇနီးကိုအယံကယူဆိုင်တဲ့အကြောင်းတွေ့ရတယ်လို့เนาะဒီဂျိုမာလေးဟာဂရာလည်းသူကယူဆိုင်တဲ့အကြောင်းပြီးတော့သူ့တူလေးလောတာကိုပါကယူဆိုင်တဲ့အကြောင်းတွေကျွန်တော်ဒီကနေ့သင်မဲ့အထဲမှာပါပါတယ်ပြီးတော့အထူးလေးလာရတာတစ်ခုကလည်းအာပြန်ကဧတေဝုကိုပြုတဲ့အခါမှာတူမတူအောင်တအားကိုအခန်တတဲ့ပုံကိုဖြစ်တဲ့အကြောင်းသိရပါတယ်။အာဘရန်ဆိုတဲ့စကလုံးရဲ့အတိတ်ပဲကတော့မြင့်မြတ်တာတွေ၊ယူတည်စရာကောင်းတာတွေဆိုတဲ့အတိတ်ပဲတက်ရောက်ပါတယ်။ကျွန်တော်တို့အနေနဲ့ကြည့်မယ်ဆိုရင်အာဘျန်နဲ့အာပြတ်ဟန်ကတိတ်မကွာတယ်လို့ရှိပေမဲ့လည်းကျွန်တော်တို့ဒီသူ့နာမည်ရဲ့အပြောင်းအလဲနောက်ပိုင်းမှာအနဲ့အတိတ်ပဲကြည့်တဲ့အခါမှာတော်တော်လေးကိုဘာမှမဆိုင်ဘူးလို့ပြောရမှာဖြစ်တယ်။အာဘရာဟမ်ဆိုပြီးတော့အာပြတ်ဟန်ဆိုပြီးတော့ပြောင်းလိုက်တဲ့အခါမှာလူမျိုးအလုံးတို့ရဲ့ဖခင်ဖြစ်လာတာဖြစ်တယ်ဆိုတော့ဒီလိုယုံကြည်ခြင်းအရာ၌ဖခင်ဖြစ်ခြင်းလူမျိုးအရာ၌ဖခင်ဖြစ်ခြင်းရဖို့အတွက်သူ့အနေနဲ့ဘာတွေကြော်လွားရသလဲဆိုတာလေးကိုကျွန်တော်တို့တနင်္ဂနွေသင်ခန်းစာနေစာကြည့်ရအောင်ပါဆရာဟုတ်ပြီတနင်္ဂနွေနေ့ခေါင်းစဉ်ကအပြဟံဤယုံကြည်ခြင်းဆိုပြီးတော့ခေါင်းစဉ်တတ်ထားတယ်ဆိုတော့ခန်းကြီး15ခုဆက်ကမွေးပြောသလိုပဲခလေးကခန်းကြီး18ချင်မရနိုင်သေးဘူးပေါ့နော်ခန်းကြီး15နဲ့ကျွန်တော်တို့စာလေးလာမယ်ဆိုတော့ခန်းငယ်1ကနေ6မှာအပြဟံကခုနကျွန်တော်တို့လွတ်တန်းချက်အတိုင်းဖျားကိုမေးတယ်ဖျားသခင်ဒီအချိန်နဲ့ဒီအတိုင်းဆိုရင်တော့ဒီဓမ္မတက်မြို့တားရည်လဲစာငါရဲ့အမွေခံဖြစ်ရတော့မယ်ငါအတွက်ပါကောင်းကြီးတွေပါကျေးဇူးတွေရှိမလဲလို့ဖျားကိုမေးတယ်အခန်းငယ်9ကနေ21မှာကြတော့ဒီခါနန်ပြည်ကိုကျွန်တော်ရဲ့အမျိုးစင်ဆက်တွေကတကယ်ပိုင်မယ်ဆိုတာကျွန်တော်ဘယ်လိုလို့သိရမလဲဆိုပြီးတော့ပေါ့နော်သူမေးတယ်မေးခွန်းတယ်နှစ်ခုအကြောင်းလေ့လာမှာဖြစ်တယ်ဆိုတော့ခုနပြောသလိုသူရဲ့အမွေခံအကြောင်းကိုအပြဟံကမေးလာတဲ့ခါကျတော့ဖခင်ကအခန်းငယ်ဆက်အခန်းငယ်၄မှာမဟုတ်ဘူးတဲ့တင့်ရဲ့အမွေခံကတင့်ကိုထဲကနေထွက်တဲ့လူဖြစ်ရမယ်ဆိုပြီးတော့ဖခင်ကဖြစ်တယ်ဖခင်ကတိတိလင်းလင်းရှင်းရှင်းလင်းလင်းပြန်ပြောပြတာတွေ့ရတယ်ဆိုတော့ဒီအချိန်မှာဒီဓမ္မရာဇဝင်တွေ့တဲ့ဆောင်ခန်းကြီး9အငယ်7ကိုကြည့်မယ်ဆိုရင်လည်းဒါဝိဒ်ကိုမဖခင်ဟိုပြောတဲ့အစကားနဲ့တူတယ်ပေါ့နော်သူကိုထဲကနေထွက်တဲ့
အဖြစ်ရမယ်ဆိုတဲ့အကြောင်းပေါ့နော်ပြီးလို့ရှိရင်တင့်ငါပြန်ကိုသူပြောတာတင့်ကိုထိုင်နေထွက်တဲ့အမျိုးຫນွေဖြစ်ရမယ်ဆိုပြီးတော့ပြောပြီးရင်ဖခင်ကသူ့ကိုတဲပြင်ကိုခေါ်ထုတ်ပြီးတော့ဒီကောင်းကင်ကိုကြည့်လိုက်ပါကျဲတွေကိုတင်ရည်တွေ့နိုင်သလားအဲ့တင့်ရဲ့မျိုးဆက်တွေကမျိုးစင်မျိုးဆက်တွေကထိုတို့ဖြစ်နေတယ်ဆိုပြီးတော့ဖခင်ကသူ့ကိုပြောပြတယ်တဲ့အခန်းငယ်6မှာတခါတည်းအာဗြဟံဒီဖခင်ကိုယုံကြည်ကြည်ဖြစ်၍တဲ့သူဤယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏တဲ့ဖခင်ပေးမယ်လို့ပြောလိုက်တာနဲ့အာဗြဟံကချက်ချင်းအကျိုးမရှိယုံလိုက်တယ်ဆိုပြည့်မဲ့ယုံလိုက်တာပေါ့ပြည့်မဲ့ယုံလိုက်တော့အော်ဖခင်ပေးမယ်ဟုတ်တယ်ဟိုဘယ်ချိန်လည်းမသိဘူးငါတော့ရမယ်ဆိုတော့စိတ်တခါတည်း 100% ယုံလိုက်တယ်တဲ့ဆိုတော့အဲ့ဒါကဥစ္စာနဲ့နော်သူရှေ့မှာလည်းသူရှေ့မှာလည်းညာအဲ့လိုပုံစံရှိဘူးလားလည်းမဟုတ်ဘူးဆိုတော့ဒီတိုင်းယုံနိုင်တယ်ဆိုတော့ယုံလိုက်တယ်ကျွန်တော်တို့ကကြတော့တည်ခြင်းကနေထောက်မြောက်တယ်လို့လည်းကျွန်တော်တို့သိဘူးတယ်ကလေးမရဘူးတဲ့လူရတာလည်းသိဘူးတယ်နေမကောင်းတဲ့လူကြောက်သွားတယ်လည်းသိဘူးဒါပေမဲ့ကျွန်တော်တို့ယုံဖို့အခက်ခဲနေတော့မှဖြစ်တယ်ဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီခေတ်တုန်းကအီဂျစ်တွေရဲ့ culture မှာလည်းသူကအဲ့လိုလူဆိုတာကတော့ကိုယ်ကိုအကက်တင်ချင်းဆိုတာကိုရဲ့အလုပ်ကောင်းမှုလုပ်တာနဲတာများတာနဲ့ဆိုင်ပြီးတော့ကက်တင်ချင်းရတယ်ဆိုပြီးတော့သူတို့ရဲ့ culture ပေါ့နော်ဒါကအာဗြဟံရဲ့ဟာနဲ့ contrast အဲ့ဒီတော်တော်လေးဆန့်ကျင်ဘက်ဖြစ်တယ်အာဗြဟံကတော့ယုံကြည်တယ်သူရဲ့ယုံကြည်ခြင်းကိုဘုရားကနှစ်သက်တဲ့အတွက်အဲ့ဒါကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တယ်လို့ဒီကျမ်းစာမှာတွေ့ရတယ်ဖြစ်တယ်ဒုတိယတစ်ချက်ဒီပြည်ခန္ဓာပြည်ကိုသူတို့မျိုးဆက်တွေကတကယ်ညအပိုင်ပေးမလားဆိုတော့ပြီးတော့မေးတဲ့အခါမှာဖုရားရှင်ကသူ့ကိုဒါဆိုရင်၃နှစ်သားရှိတဲ့နွားမရဲ့စိတ်မရဲ့တိုးထီးရဲ့ပြီးရင်ဂျိုးရဲ့ခိုရဲ့အဲ့ဒါကိုအဲ့ဒီတိုးနွားမစိတ်တိုးတွေကိုသူ့နှချံခွဲပြီးတော့ထားမယ်ဂျိုးကိုတော့သူမခွဲတော့ဘူးဒီတိုင်းပဲသူ့ကိုပူဇော်ပါဆိုပြီးတော့ဖုရားအရင်ပူဇော်ခိုင်းတယ်ပြီးလို့ရှိရင်ညနေဝင်တဲ့အခါကျရင်လည်းအပြန်ဟာကြီးစွာသောအိတ်ချင်းနဲ့အိတ်တယ်အဲ့ဒီအချိန်မှာဖခင်ကသူ့ကိုစကားလာပြောတယ်။ဟုတ်ပြီဒီပြည်မှာတင့်ရဲ့မျိုးဆက်တွေကအခုတော့ဝင်လို့မရသေးဘူး။ဒါပေမဲ့နှစ်ပေါင်းနောင်နှစ်ပေါင်း400တို့မဟုတ်လူမျိုးဆက်40ဆက်အထိအခြားပြည်မှာဧည့်သည်ဖြစ်နေတော်လည်းကောင်းကျွန်ဖြစ်နေတော်လည်းကောင်းမြင်းဆက်နဲ့ဆက်ချင်းကိုခံရမယ်။ထို့နောက်များစွာသောဥစ္စာတွေနဲ့ထွက်လာကြပြီးတော့ခန္ဓာပြည်ကိုဝင်ရမယ်လို့ဖခင်ကတိတိကျကျအဲ့ဒီမှာသူ့ကိုပြန်ပြောတယ်ဒီတော့အဲ့ဒီမှာဝင်လာတဲ့ခါကျရင်တူပေးမဲ့ပြေကားတဲ့အဲ့ကတူမြတ်မဆပြီးတော့ဒီဥဖရမြတ်တိုင်အောင်တင်းရလူမျိုးကိုပေးမယ်ဆိုပြီးတော့ဘုရားကအဲ့ဒီအပြဟံရဲ့အိတ်ချင်းထဲမှာဘုရားအလားစကားပြောတာဖြစ်တယ်ဆိုတော့ကဘာဦးချန်ခန်းနဲ့အငယ်73နဲ့74ကိုကြည့်မယ်ဆိုရင်တော့ဣတိဥယင်ကနေထွက်တဲ့မြစ်ကြီးထဲမှာဆရုတ်ထမြစ်ဖြစ်တာဒီဥဖရမြတ်ဆိုတာရှိတယ်ဆိုတော့ဒီဖခင်ရဲ့ဂတိဟာဆိုရင်တော့အာဗြဟံကိုရဲ့ခန္ဓာအာဗြဟံရဲ့မျိုးဆက်တွေကိုခန္ဓာပြည်ဝင်ဖို့ဂတိပေးတာဖြစ်တယ်လို့နောက်ဆုံးတော့အချိန်မှာဖခင်ကသူ့လူတွေကိုလည်းပဲအဲ့ဒီအေဒီဥယျာဉ်ကနေထွက်တဲ့စရုထမြစ်ဖြစ်တဲ့ Euphrates အထိခေါ်သွားမယ်ဆိုတဲ့အကြောင်းကိုဖခင်ကပြောပြချင်တာဖြစ်တယ်ဆိုတာဒီကြံကြံအပြင်ကျွန်တော်တို့တွေ့ရတယ်ဆိုတော့မေဆာမေခွန်ကအာဗြဟံကတော့ဟိုယုံလိုက်တယ်ဟောဒီနေ့ကျရင်ငါရမယ်ဆိုပြီးတော့ယုံတယ်တဲ့ကျွန်တော်တို့ကဒီဘုရားကကျွန်တော်တို့ကိုသိမ်းဆဲမယ်ဆိုတဲ့ဟာကိုဒီနေ့ယုံကြလားဆိုပြီးတော့ပေါ့နော်မေခွန်နဲ့ဆုံးတစ်ခါတည်းတစ်ခါလေးကျွန်တော်စဉ်းစားတော့သူတို့တွေကလည်းအကက် blind faith တလူမျိုးဖြစ်တယ်လို့ရှိတယ်ပေါ့နော်ဒါပေမဲ့သူတို့ကျွန်တော်ယုံကြည်တယ်ဘုရားကတော့သူတို့ကို experience ထဲမှာပါမှာပဲသူတို့ရဲ့နေ့ရက်စဉ်တိုင်းလျှောက်လှမ်းမှုမှာဖခင်သူတို့ကို confirm လုပ်နေမှာပဲပေါ့เนาะဆိုတော့လုံးဝ 0% blind faith တော့မရှိတော့ဘူးလို့တော့ကျွန်တော်ယုံကြည်တယ်ဖခင်ကဘယ်ဟာမဆိုပေါ့เนาะတည်ဆောက်တယ်လို့လည်းယုံကြည်တယ်ဟုတ်ကဲ့ဒါပေမဲ့တကယ်တော့ကျွန်တော်တို့အနေနဲ့ဆိုရင်တော့ကြည့်မယ်ဆိုရင်တော့တကယ်ကိုတက်တေတအားများတယ်ပေါ့เนาะကျွန်တော်တို့တက်တေတအားများတယ်ဒီလိုအခြေအနေမျိုးမှာမယုံဘူးဆိုရင်တော့ဗာပြဿနာတက်မယ်ဆိုတော့ကြည့်ရတယ်ဟုတ်ပြီတနင်္လာနေ့မှာအာဗြဟံဤတန်တရားများဆိုပြီးတော့တန်တရားစိတ်ဆိုပြီးတော့ရေးထားတယ်ဗျဒီနာမည်လေးကိုဒီဟာလေးကိုဖတ်လိုက်တာနဲ့ကျွန်တော်ထိတ်စိတ်တမ်းမှာဩအာဗြဟံဆိုတာယုံကြည်ခြင်းရဲ့ဖခင်ပဲဆိုတဲ့ဟာနဲ့ပြောင်းပြန်ဖြစ်တယ်လို့ခံစားရတာပေါ့နော်ဩအာဗြဟံဆိုတဲ့ပုဂ္ဂိုလ်လည်းယုံကြည်ခြင်းရဲ့ဖခင်ဖြစ်ဖို့အရေးတန်တရားတွေနဲ့လည်းအသက်ရှင်ခဲ့ပူးတာပဲလို့ကျွန်တော်တစ်ဖက်မှာသွားတွေးမိတယ်
ဒီတော့ကပောက်ချံခန်း16ငယ်တိကနေ16ကိုဒီအခြေပြုထားတယ်ဗျအဲ့ဒီထဲမှာခုနပြောသလိုသူ့ကိုတားကိုဂတိပေးတယ်10နှစ်ကြာလာပြီတားလည်းမရဘူးဒီတော့ဆာရာကလူတက်လှုပ်လာတယ်ဗျဆာရာကလူတက်လှုပ်လာတယ်အငယ်နှစ်မှာခန်း16ငယ်နှစ်မှာဘာပြောစားဆာရဲကတဲ့အကျွန်ုပ်အသားဖွားရတော့အခွင့်ကိုထာဝရဘုရားပေးတော်မှာမူတဲ့အကျွန်ုပ်ဤဂျုံမထံတို့ဝင်ပါလောသူအားဖြင့်အကျွန်ုပ်ဒီတိဆောက်ချင်းရှိကောင်းရှိပါလိမ့်မည်ဟုအာဗျံအားပြောဆို၍အာဗျံဒီစာရိတ်စကားကိုနားထောင်လေ။ဟောနားထောင်ရတာလွယ်လားတော့မသိဘူးနော်။ဒီလိုစကားမျိုးပြောတာ။တရားဟောဆရာတယောက်ပြောဘူးလားတော့အာဗျံကညင်းဖို့စာရကမျောလင့်တာတဲ့။ဒါပေမဲ့အာဗျံကမညင်းဘူး။ဒါကစာရိတ်ကဒီကလေးမရတဲ့ပြဿနာသူ့ပြဿနာမဟုတ်ဘဲနဲ့အာဗျံရဲ့ပြဿနာလို့သူထင်နေတာတဲ့။နောက်ပိုင်းကျတော့သူထင်တယ်လို့မဟုတ်ပဲနဲ့ဆာဟာဂရကကလေးရလာတော့သူအကြီးအကျယ်ဒုက္ခရောက်တောကရောက်နေတယ်လို့ပြောပါတယ်။ဘာပဲပြောပြောကျွန်တော်တို့သိနိုင်တဲ့အပိုင်းအမှန်ဟိုအစဉ်စစ်သိနိုင်တဲ့အပိုင်းကြည့်မယ်ဆိုရင်တော့ဆာရဲအနေနဲ့ဖယားရဲ့ဂတိတော်ပြည်လာဖို့အတွက်ဖယားကိုကူချင်တဲ့သဘောမျိုးရှိတယ်။တကယ်တော့ဖယားရဲ့ဂတိပြည်ဖို့အတွက်ကျွန်တော်တို့ကူစီရလို့လား။ဥပမာခရစ်တော်ဒုတိယချိန်ကြွလာဖို့ကျွန်တော်တို့မဟောဘူးဆိုရင်သူကြွလာပါမလားကျွန်တော်တို့ကူမှာပဲသူကြွလာမှာလားဆိုတော့ကျွန်တော်တို့အဲ့ဒီကူမဲ့အရေးမှာဒါဆိုရင်ကျွန်တော်တို့ဘတ်ဂျက်လိုတယ်ဆိုတော့ဘတ်ဂျက်ရဖို့အတွက်ကျွန်တော်တို့ဟိုထီရောင်းစရာလိုလားဟာတခါလေကျန်ကျွန်တော်တို့ကဒီ ethic မရှိတဲ့အလုပ်တစ်ခုခုနဲ့ဖယားကိုကူညီဖို့ဖယားရဲ့နိုင်ငံတော်ပြီးဖို့ကျွန်တော်ဥပုံနေတဲ့အလုပ်ဆင်းပြီးတော့လူငွေမြတ်မြတ်ပေးရင်ကောင်းလားတခါလေကျန်ကျွန်တော်တို့ကဖယားရဲ့စီးပောင်ကိုကြော်ပြီးတော့ဖယားကိုကူညီခြင်းနဲ့ဖယားကအဲ့လိုတော့အကူအညီမလိုဘူးဗျ။နော်။ဆာရဲရဲ့အကူအညီကစီးပောင်ကြော်ပြီးတော့ဖယားကိုကူညီချင်တာ။ဖယားကအဲ့ဒီအကူအညီမလိုချင်ဘူး။ဖယားလိုချင်တာယုံကြည်ခြင်းပြီးတော့သူပြောတဲ့အတိုင်းနေ။အဲ့ဒါဖယားလိုချင်တာ။ကျွန်တော်ဧဝံဂေလိဟောရမယ်မှန်တယ်။ဒါပေမဲ့စီးပောင်ကြော်ပြီးတော့ကျွန်တော်တို့မတရားတဲ့စီးပွားနဲ့အလုပ်ငွေတွေများရရပြီးတော့အတင်းတော်ကိုတိုးတက်အောင်။ဖယားကအဲ့ဒါကိုကြိုက်တာမဟုတ်ဘူး။ဟုတ်ပြီ။ဒီနေရာမှာနောက်ထပ်တစ်ခုကဆာရဲအနေနဲ့အာဗျံကိုဘာလုပ်လဲဆိုတော့ပထမခြေလမ်းမှာသူအကြံပြုတ်တယ်အာဗျံခမအကြံပြုတ်တာကိုဒီအကြံပြုတ်တဲ့ကိစ္စတစ်ခုတည်းကိုသူကဆာရေးဆရာကအေဝါရဲ့ကိစ္စနဲ့ပြန်ပြီးနိုင်ထားတယ်အေဝါလည်းသူ့ယောက်ျားကိုအကြံပြုတ်တယ်သူတို့နှစ်ယောက်ကယောက်ျားတွေကိုအကြံပြုတ်တတ်တဲ့သဘောမျိုးရှိတယ်အဲ့ဒါကြောင့်သူများပြောတော့အေဖက်ခန်းကြီး၅ထဲမှာယောက်ျားကောင်မိမနော်ခန္ဓာကိုဖြစ်တဲ့ပုံစံမျိုးနဲ့ကောင်ယောက်ျားဦးကောင်ဖြစ်တယ်ဆိုငါတို့ကလယ်ပင်ဖြစ်တယ်ဆိုတဲ့အမျိုးလှဲ့တယ်ကိုပြောလှဲ့တာကိုပြောတာပေါ့နော်ဆိုတာထိမ့်သိမ့်တာကိုပြောထိမ့်တာကိုပြောတာထိမ့်သိမ့်တာမဟုတ်ထိမ့်တာထိမ့်ချုပ်တာဆိုတော့အေဝရယ်ဆာရာရယ်ဒီနေ့နားထောင်နေတဲ့နော်အိမ်ရှင်မဖြစ်တဲ့တင်ရယ်ဆိုတော့မကောင်းပေါ့နော်ထိမ့်သိမ့်ဖို့မဟုတ်ပဲနဲ့ဖယားအလိုတော်တိုင်းဝန်ခံဖို့ဖြစ်တဲ့အေဝနဲ့ဆာရာသွားတူတာအဲ့ဒီမှာသွားတခုသွားရှိတယ်ပြီးတော့အာဒာနဲ့အာဗြဟံသွားတူတာသူတို့နှစ်ယောက်လည်းနာမည်လည်းအီးနဲ့အေနဲ့စတယ်နော်အေနဲ့စတယ်နှစ်ယောက်ဆက်လို့အာဗြဟံနဲ့အာဒာနဲ့အာဗြံပေါ့နော်ဆိုတော့သူတို့နှစ်ယောက်ကလည်းသူတို့မယားကိုဗာလဲနားထောင်ကြတယ်ဗျမာယာကတွေဖြစ်မှာပေါ့နော်ဆိုတော့ဒီနေ့ကြည့်လဲမာယာကတွေအများကြီးပဲနော်ဆိုတော့ဟိုပြောရင်တော့ချစ်လို့ပါပေါ့ဗျာဘာပဲဖြစ်ဖြစ်မိမရဲ့ပြောတဲ့အတိုင်းလိုက်လို့တကြတဲ့ယောက်ျားတွေကดูได้ดีเว้ยบ่เนาะสรอกจนดีเนี่ยมาตีตีเสร็จจนแล้วพยาเยสกาโกอาดันก็น้าท่องน่ะแท้อาปิหันก็พยาสกาโกน้าท่องน่ะแท้ษณีเยสกาโกน้าท่องได้อ่ะมันปยัตนาปยัตตาဟုတ်တယ်မိမပြောတဲ့စကားတွေကျွန်တော်တခါနားထောင်တဲ့အချိန်လည်းရှိမြဲနားမထောင်တဲ့အချိန်လည်းရှိတဲ့ပဲတစ်ချိန်လုံးနားထောင်ဖို့မဟုတ်ဘူးဆိုတာဒီမှာကျွန်တော်သင်ခန်းစာရတယ်ပေါ့เนาะဆိုတော့အဲ့ဒီမှာမယားပြောတဲ့စကားဖยาပြောတဲ့စကားเนี่ยဆန့်ကျင်လာရင်ဖယားစကားကိုအဲ့ဒါပဲတိလို့လားမသိဘူးအာဗျံကသူ့သားကိုပူဇော်ခဲ့တဲ့အခါမှာသူ့မိန်းမမပြောတော့ဒီတရားကိုငါပြောရင်ငါအဖြစ်အနောက်ရှက်ခံရမယ်ဆိုတာတိလို့ပဲဖြစ်မယ်။ဘာပဲဖြစ်ဖြစ်သူကတော့ဖယားစကားကိုနားမထောင်ပဲနဲ့သူ့ဇနီးစကားကိုနားထောင်ခဲ့တယ်ဆိုတာတွေ့ရတယ်။ပြီးတော့ကျွန်တော်ကြည့်တဲ့အခါမှာတကယ်ပဲသူ့ဇနီးသူ့ရဲ့ဂျုံမနဲ့နေတယ်။ဂျုံမကခလေးရသွားတယ်ဗျ။ရသွားတဲ့အခါကျတော့သူကလည်းတခင်မပေါ်မှာနည်းနည်းပုံစံလေးကပြောင်းလာတယ်ပြောင်းလာတော့လုံးဝမကြည့်ဘူးဟိုကနေကကလေးကလည်းရလိုက်သေးတယ်ပြီးတော့ပုံစံကပြောင်းလာတယ်ဆိုတော့တော့သူအိမ်ကနေမောင်းထုတ်လိုက်တယ်ဗျအိမ်ကနေမောင်းထုတ်ပြီးတော့အဲ့ဒီဟာဂရကအဝေးရောက်သွားတယ်ဆိုတော့ဒီကြမ်းချက်ထဲမှာနောက်တစ်ခုကျွန်တော်ထူးဆန်းတာတွေ့တာကတော့
ซาร่าก็พยายามจะเข่งกันเลยเนาะทาร่าพยายามจะเข่งที่จะโน่นเนี่ยกูรออีอามูกูซีเอโดมูบาซีรอสูบีรอเปียวเลยสรุปพยายามก็ดิลูซีเอโดมูบาซีรอเวตูเปียวนี่ละแต่มาจังซ่าไอ้ดิอคุคันจีแทมจิเมส่วนพยายามก็ซาร่าอุสกาเปียวราพิเศษซาร่าก็พยายามอุสกาเปียวราพิเศษพยายามก็อาบีฮังอุเปียวราพิเศษอาบีฮังก็พยายามมีราพิเศษลงว่าไม่เชียวพยายามก็ไซเลนซ์ยิงงงนกไปนี่นี่เลยสรุปจะรู้ตัวอย่างจะรู้บอกว่าริมาจนรู้พยายามอามกูมีอุสันพยายามก็ไซเลนซ์นี่ตัดเลยไอ้ที่เชิงส่วนจนรู้บอกว่ามาจนรู้ลงไล่เด็ดยัตตนาตองชาวทองอะไรล่ะตัดเลยไอ้ราดีนี่ที่ดีพยัตตนาก็ดีนี่ที่ชี้นี่เลยสุราตุรุเยตเดียงก็อมาลีพยายามมาไต่เปลี่ยนมีเชียงอมาพิจเดนอกตะคู่ก็รอพยายามก็ดีโลโลดอกยอพยายามลงว่าตุรุส้มพิจตลาสุราฮากราเองก็นี่ทรัพย์เยอะขนาดจารออเงยตะเซ็ตเต็มมาตีนดีเดโกวนซองดีพี่ล้วยตาหยอกจากูพวามิเลยนี่โทตากูอิชมีละอมีเพ่แมยามีอาจารย์หมู่ก็ทาวราพยาธิตีซินเยดุขข์กูจาติดอหมู่บีชะมาร์เฮเบยมาชะมาร์ลูกก็จาติดอหมู่บีพยากะจาเดพยากะติเดဆိုเรหากูဒီมาเตชาကျွန်တော်တို့ขอပြထားတယ်ဆိုလိုတဲ့သဘောကพยากะဘယ်သူအတွက်မဆိုพยากะအစင်တင်ရှိနေတယ်သူတို့ကိုကူညီခြင်းတယ်อิชเมลาဆိုတဲ့အတိတ်ပဲကလည်းဖျားကြားတယ်ဆိုတဲ့အတိတ်ပဲဖြစ်တယ်ဆိုတော့ဒါရီအကုန်လုံးကျွန်တော်ကြည့်တဲ့အခါမှာဘယ်လိုပဲဖြစ်ဖြစ်ဖျားကနစ်နာသူဖက်မှာလဲဖျားရှိနေတော့မဲဆိုတာလဲတစ်ဖက်မှာကျွန်တော်တို့သိရတယ်ဒီတော့ကျွန်တော်မေခွန်းထုတ်เสียကတော့အာပြဟန်လိုယုံကြည်ခြင်းတိတ်ကြီးမားတဲ့လူသူမတိသေးတဲ့ဘီကိုတောင်းသွားရတဲ့လူကယုံကြည်ခြင်းမရှိဖို့အတွက်ပေါ့နော်ဟောလွယ်ကူတယ်ဆိုရင်တင်နဲ့ကျွန်ုပ်ရဲ့ဘဝမှာလည်းယုံကြည်ခြင်းမရှိဖို့တိတ်လွယ်ကူတာဖြစ်တယ်။အထူးသဖြင့်ကျွန်တော်တို့ကြံတိုင်းမအောင်တဲ့အချိန်မှာဖယားကိုတန်တရားဝင်တတ်တယ်။ကျွန်တော်တို့ကြံတိုင်းအောင်မှဖယားကကျွန်တော်တို့အတွက်ယုံကြည်စရာမဟုတ်ပဲနဲ့ကြံတိုင်းအောင်ဒီဖြစ်စေမအောင်ဒီဖြစ်စေဖယားရဲ့ဂတိဟာပြည့်စုံမှာပဲဖယားဟာကျွန်တော်တို့ကယူဆိုင်တယ်ဖယားကကျွန်တော်တို့ကိုချစ်တယ်ဖယားကကျွန်တော်တို့ဆုတောင်းတန်ကိုနားထောင်တယ်ဆိုတာကျွန်တော်လားဒီခန်းစာနေရပါတယ်ကျေးဇူးတင်တယ်ဆရာမမဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အခန်းအင်္ဂါနေ့ကိုစတင်မယ်ဆိုတော့အခန်းကြီး6လေ့လာမှာဖြစ်တယ်အခန်းကြီး6မှာကတော့ခုနပြောသလိုသူတို့ရဲ့ဟိုကိုပိုင်စဉ်းစားညာနေနဲ့လောက်တဲ့ခါကျတော့ဖခင်ကလည်းဘေးနားမှာထိုင်ပြီးတော့တိတ်တိတ်လေ့နေလိုက်တဲ့သဘောမှာရှိတယ်ဆိုတော့ဖခင်အတန်ကိုလည်းသူတို့မကြားကြတော့ဘူးဒါပေမဲ့အဆုံးမှာတော့ကျွန်တော်တို့ဘယ်လိုမှတ်ချက်ယူလဲဆိုတော့အပြဟန်ရဲ့ယုံကြည်ခြင်းကရင်းနိုင်တယ်ဆိုတာပေါ့နော်အခန်းကြီး6မှာလို့လို့ပဲကျွန်တော်တို့အဆုံးမှာဒီလိုနေကုန်ချုပ်လို့ရတယ်ဆိုတော့အခန်းကြီး18ကျတော့အာဖေယားကအာဗြဟံကိုဆက်တင်ပြီးတော့ပြန်စကားပြောလာတာကိုတွေ့ရတယ်အဲ့ဒီခန်းကြီးအာ18အငယ်တစ်ကနေ18မှာကြည့်မယ်ဆိုရင်တော့ဖေယားကသူ့ကိုစကားပြောတဲ့အချိန်မှာအာဗြဟံကအသက်က99နှစ်ရှိပြီကလေးတော့မရသေးဘူးပေါ့နော်ဆိုတော့ဖေယားကသူ့ကိုပြောလဲဆိုတော့ငါဤပရိညင်ကိုတင်နေပြုမယ်တဲ့ငါကိုတင်နေဒီပရိညင်ပြုမယ်ဘာပရိညင်လဲဆိုတော့တင့်ကိုငါအလိုများပြားစေမယ်တင့်ဟာဆိုတော့လူမျိုးအများတို့ရဲ့အဘဖြစ်လိမ့်မယ်ဆိုပြီးတော့တင့်နာမယ်ကိုတိုင်းကလည်းအာပြန်ကနေပြီးတော့အာပြဟံလူမျိုးများဤအဘဆိုပြီးတော့နာမည်ပြောင်းပြုမယ်လို့တွေ့ရတယ်ပြီးရင်တင့်ရဲ့မျိုးအနွယ်၌လည်းရှင်ပြန်များဖြစ်ကြလိမ့်မယ်ဆိုပြီးတော့ဘုရားကသူ့ကိုဂတိပေးထားတော်ကိုတွေ့ရတယ်ဆိုတော့တင်ဟာငါဟာဆိုရင်တော့တင်ငရီပြုတ်ပြီးတဲ့နောက်ပိုင်းတင်ဟာတင်ဖရားဟာငါဟာတင်ဖရားဖြစ်မယ်တင်ရဲ့မျိုးနွယ်စင်စစ်တဲ့အလုံးရဲ့ဖရားလည်းဖြစ်မယ်ဆိုပြီးတော့သူပြောတယ်ပြီးရင်အဲ့ဒီလူတွေကလည်းငါရဲ့လူဖြစ်မယ်ဆိုပြီးတော့ဖရားကအဲ့ဒီအာပြဟာနဲ့တင်မဟုတ်ပဲနဲ့နောက်မျိုးဆက်တွေအတွက်ပါပေါ့နော်အာဖရားကပဒရင်ပြုတ်တယ်အဲ့ဒီပဒရင်ကိုတဲ့သာဝရပဒရင်ဖြစ်စင်ပြီးသာဝရတည်တဲ့ပဒရင်အချင်းအကန့်တတ်မရှိသာဝရတည်တဲ့ပဒရင်ဖြစ်မယ်လို့အာဘုရားကပဒရင်ကိုပေးခဲ့တယ်ခန္ဓာပြီကိုလည်းသင်တို့ကိုယ်တဲ့မျိုးနယ်ကိုပေးမယ်လို့ပြောထားတယ်ကောင်းပြီအဲ့ဒီပဒရင်ရဲ့အာလုံးအပြည့်ဟာနဲ့ပြုထားတဲ့ဆိုတဲ့ဟာရဲ့ sign လက္ခဏာကဘာလဲဆိုပြီးတော့ဆိုတော့အယေဖြားလီခြင်းဖြစ်တယ်ဘုရားကအပြည့်ဟန်ကိုဒီပဒရင်ရဲ့အာလုံးငါနဲ့တင်နေပြုတယ်ဆိုတဲ့အကြောင်းကိုအပြဟံကိုအရေးဖြားလီခိုင်းတယ်။ပြီးရင်တင်းရဲ့အိမ်သွေးအိမ်သားအားလုံးကိုလည်းကျွန်ပါဝင်အားလုံးတော့ကြားတိုင်းကိုအရေးဖြားလီရမယ်။ခလေးဆိုရင်တော့ရှင်းရမြောက်နေမှာအရေးဖြားလီရမယ်ဆိုတာသူရဲ့ဒီဘ
ဖရင်ငိမ့်တွေအားလုံးပြုထားရဆိုတဲ့နမိတ်လက္ခဏာအမှတ်အသားဖြစ်ကြောင်းကိုတွေ့ရတယ်။ဆိုတော့ဒီအရေးကြီးလေးချင်းအကြောင်းကဘာလိုချင်လို့ဘာဆိုလို့တာလဲပေါ့နော်အတိတ်အမျိုးမျိုးရှိတဲ့ scholar တွေကလည်းတော်တော်ကြာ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 ဆွေးနွေးခဲ့ပြီးဖြစ်တယ်။အဓိကအချက်ကိုကြည့်မယ်ဆိုရင်တော့ထမရကြံခန်းကြီးလေးငွေ25ကိုကြည့်မယ်ဆိုရင်မောရှေကသူ့ရဲ့သားတွေကိုလမ်းမှာအရေးပေါ်သူ့အမေကအရေးဖြားလေးလိုက်တဲ့ချိန်မှာအဲ့ဒီသွေးသွင်းနေဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့ဒီခုနကဖရာရဲ့ဂတိတော်ထာဝရပရိညေဖြစ်တော်လကောင်လူမျိုးအားလုံးအတွက်ဆိုတဲ့အကြောင်းတွေကိုကျွန်တော်တို့ခြုံငုံကြည့်မယ်ဆိုရင်တော့အဓိကဒီအသွေးသွင်းခြင်းဟာဆိုရင်တော့လူတွေကိုကယ်တင်ဖို့ဖြစ်တယ်ဆိုတဲ့အကြောင်းကိုအတိအပြဖော်ထားတာတွေ့ရတယ်။တကယ်တကယ်မှာယောမခန်းကြီးလေးအငယ်ကိုအငယ်7ကိုကြည့်မယ်ဆိုရင်အာဗြဟံကအရေးဖျားမလီခင်ကပြန်ဖြောင့်မတ်ခြင်းရပြီးသားလို့ဖြစ်တယ်ဆိုတော့ကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။အရေးပြလေးမှဖြောင့်မတ်ခြင်းရတာမဟုတ်ပါဘူး။ဆိုတော့ဒီအရာဟာဆိုရင်တော့ကယ်တင်ခြင်းအကြောင်းကိုပြောခြင်းဖြစ်ပြီးအဲ့ဒီကယ်တင်ခြင်းကယုံကြည်ခြင်းအဖြစ်တင်ရရှိနိုင်တယ်ဆိုတဲ့အကြောင်းပေါ့နော်။ဒီကဖော်ပြခြင်းတာဖြစ်ပါတယ်။တဘောကတော့သူအရေးပြမလီလိုက်ရင်လည်းကယ်တင်ခြင်းရမှာပဲ။ကယ်တင်ခြင်းရမှာပဲ။ဒါပေမဲ့အဲ့ဒီ sign ဆိုတာကတော့လိုတာပေါ့နော်။လူတူဖရားနဲ့လူချာဆိုတော့ကျွန်တော်တို့မြင်တယ်လေနေချင်းမခံခင်ကလေးကဖရာကျွန်တော်တို့ကိုတတ်မှတ်ထားတဲ့ယုံကြည်ခြင်းကကျွန်တော်ရှိပြီးသား။ဒါပေမဲ့နေချင်းခံစရာမလိုဘူးမဟုတ်ပဲနဲ့အဲ့ဒီယုံကြည်ခြင်းရှိတဲ့အကြောင်းကြီးနေချင်းခံကိုခံရမယ်ဖြစ်သွားတာ။ဟုတ်တယ်ဒါလည်းလူကြီးတဲ့လေစိန်လိုက်လို့ကျွန်တော်တို့ကယ်တင်ခြင်းရတာမဟုတ်ဘူးဆိုတဲ့သဘောပဲ။ဟုတ်တယ်။ဟုတ်တယ်ကြီးစိန်စိန်တော့ကြီးဆိုးရုံပဲရှိတာပေါ့နော်။ဟုတ်တယ်အဲ့ကြောင့်အသေးသွင်းခြင်းအပြင်ကျွန်တော်တို့ကယ်တင်ခြင်းရမယ်အဲ့ဒီယုံကြည်ခြင်းအပြင်ကျွန်တော်တို့ရရှိတာဖြစ်တယ်ဆိုတာတွေ့ရတယ်ထပ်ပြီးတော့ဆက်ရှင်းပြမယ်ဆိုရင်တော့ဘုရားရှင်ကလူမျိုးတစ်မျိုးအတွက်မွေးဖွားဖို့အတွက်အာဗြဟံကိုရွေးချယ်ခဲ့တာမဟုတ်ပါဘူးလူသားအားလုံးကိုကယ်တင်နိုင်ဖို့အစီအမံခံဖြစ်တယ်ဆိုတာကိုတွေ့ရတယ်ဘာဖြစ်လို့ဆိုတော့သူ့နာမည်ကိုကအာဗြဟံဆိုတာချင်းမြောက်ခံရတော့ဖခင်ကနေပြီးတော့အာဗြဟံဆိုတဲ့လူမျိုးများ၏ဖခင်လူအမျိုးများတို့ကဲတင်ဖို့ရည်ရချက်ဖြစ်တယ်။စာရဆိုတာလည်းပဲအာဗြဟံအတွက်ဟိုမင်းသမီးပေါ့နော်။ဒါပေမဲ့သူရဲ့စာရဲပေါ့နော်။အခုတကယ်စာရကြတော့လူမျိုးတိုင်းအတွက်မင်းသမီးဆိုတဲ့အပေါ်မှာနော်။အကြီးကြီးကိုဖခင်ကဟို target ထားတာကိုတွေ့ရတာဖြစ်တယ်။လူအလုံးကိုခြုံတာကိုပေါ့နော်။ target ထားတာဖြစ်တာတွေ့ရတယ်။ပြီးတော့ Isaac ဆိုတာလည်းသူရေမောလိမ့်ပဲပေါ့နော်ကပောက်ချန်ခက်တဲ့ second နဲ့အငယ် second နဲ့ဆိုတော့အာဗြဟံကလည်းဟိုအသက်တရာရှိတဲ့ဖိုးကြီးကကလေးရမှာလားအသက်60ရှိတဲ့ဟိုမိန်းမကတားရမှာလားဆိုပြီးတော့ပေါ့နော်အာဗြဟံရည်တယ်တဲ့ဆိုတော့ရည်တာလည်းသူဝမ်းမြောက်လို့ရည်တာလည်းဖြစ်နိုင်တယ်ပျော်ရွှင်လို့ရည်တာလည်းဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုပြီးတော့အတန်တရာရှိလို့ရည်နိုင်လည်းဖြစ်နိုင်တယ်အခုစလုံးလည်းဖြစ်နိုင်တယ်ပေါ့နော်ဘာပဲပြောပြောအဗျာဟံကဖျားပြောတာကိုယုံတယ်ဒါပေမဲ့တခါတလေအသက်ရှင်တဲ့နေ့စဉ်အသက်တာမှာကိုးစားခြင်းအပိုင်းမှာတခါတလေကျွန်တော်တို့အာနေတတ်တယ်ပေါ့နော်အဗျာဟံလည်းအာနေတတ်တယ်တဲ့ဒါကြောင့်ကျွန်တော်တို့လည်းပဲယုံကြည်ခြင်းကတော့ရှိတယ်ဆိုပေမဲ့ကျွန်တော်တို့အသက်တာမှာဖျားကိုလုံးလုံးလားလားကိုးစားတတ်ဖို့လိုအပ်တဲ့အကြောင်းပေါ့နော်ဒီအဗျာဟံကိုကြည့်ပြီးတော့တန်တရာစိတ်ရှိတဲ့ခါကျရင်အရှုံးမပေးသင့်တဲ့အကြောင်းပေါ့နော်။အင်းတက်ကိုကြည့်ပြီးတော့ကျွန်တော်သင်ခန်းစာယူဖို့ဖြစ်ပါတယ်။ဂျေဇီတင်နေ။ဟုတ်ကဲ့ဘုဒ္ဓဟူးနေ့ကိုကျွန်တော်နည်းနည်းပြောပြမယ်။ဆိုတော့ဂတိတော်ဤသားဆိုပြီးကောင်းစဉ်ပေးထားတယ်။အခန်းကြီး7ငယ်တိကနေ15အထူးမိမောင်းထုတ်ပြထားတယ်။အဲ့ဒီထဲမှာကျွန်တော်တို့ဖတ်ကြည့်လိုက်တဲ့အခါမှာသူစီကိုအဝေးကလာတဲ့ဧည့်သည်3ယောက်လာတဲ့အကြောင်းတွေ့ရတယ်။ဆိုတော့သူကနေခင်မာလာတာဖြစ်ပြီးသူတို့ကတဲကန်တရားတွေဖြစ်လာရတဲ့ဒေတာတွေဖြစ်တဲ့တော့အဲ့တော့တောယုံတောင်နဲ့အဲ့လိုခကြီးဝင်းနေလာတဲ့လူသိမရှိတဲ့ခါကျသူမျောကြည့်ပြီးတော့လူ၃ယောက်လာနေတာတွေ့တာနဲ့သူပါလို့လဲဆိုတော့တဲတကားဟွာမှာပြေးတယ်တဲ့ပြေးပြီးတော့သူ့အိမ်မှာလာပြီးတော့ဂျေစုပြပြလာတဲပါကျွန်တော်အိမ်ကိုမလွန်သွားပါနဲ့ဆိုရှစ်ခိုးတောင်းပန်းပြီးတော့အဲ့လိုပြောတယ်တဲ့ရေအနှဲငယ်လာတော့ပါခြေလေးလာစေးပါအစာရီလာစားပါအမလေးကြည့်ရတာတကယ်ကိုလောကွက်ချော်နေတယ်လို့မျိုးတွေ့ရတယ်တကယ်တော့တအားကိုအဲ့ဝတ်ကိုတအားကြည်တာဖြစ်တယ်ကျွန်တော်အနေနဲ့အာပြရဲ့အဲ့ဝတ်ကြည်မှုကိုတိတ်ကိုအယမ်းလေးစားတယ်ဘာကြောင့်လဲဆိုတော့သူဘလောက်ထိအဲ့တဲ့ဝတ်ကိုကြည်တယ်လဲဆိုတာကိုလောကရဲ့အသက်တာကိုကြည့်မယ်ဆိုပြန်ပြီးမိမောင်းထိုးပြလို့ရတယ်
လောသားကသူ့ဦးလေးစီကနေအမွေရသွားတဲ့အထက်မှာအဲ့တဲ့ဝတ်ကိုခြေတဲ့နေရာမှာအဲ့ဒါအမွေရသွားတယ်လို့ကျွန်တော်ထည့်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီလိုသူ့စီလာတဲ့ပဇိန်လူနှစ်ယောက်ကိုသူ့တမိနဲ့လဲလောက်အောင်ကိုအဲ့တဲ့ဝတ်ခြေတာသူကလဲဆိုတော့ဦးလေးကိုယ်တိုင်ကလည်းအဲ့တဲ့ပဇိန်တယောက်ယောက်ပေါ်မှာအဲ့ဒီလိုမျိုးလာစားပါမုံနေငယ်ယူပါစားချပါဆိုပြီးသူအမမောနိုင်မပန်းနိုင်တဲ့သူပြေးတယ်တဲ့ပြေးတယ်ဆိုတော့အသက်69နှစ်ပြအဲ့ဒီအချိန်မှာနော်ဒါသူ့အိမ်မှာလို့တမားတွေဒီလောက်အများနဲ့နှုတ်သွားဒါလို့ဒါလို့ဆိုပြီး order လိုက်ရဒါပေမဲ့သူကိုယ်တိုင်သွားပြီးတော့နွားတငယ်လေးကိုယူပြီးတော့နော်သူကမြန်မြန်ချက်ပြုတ်ပေးပါဆိုတော့နော်စသဖြင့်သူအကုန်လုံးကိုကပြကရနဲ့အမြန်ဆုံးဖြစ်အောင်ကျွေးမွေးပြီးတော့သူပြုတ်လုပ်တဲ့အကြောင်းကိုကျွန်တော်တွေ့ရတယ်အဲ့ဒီထဲမှာသူအဲ့တဲ့ကိုနော်သူတီးလို့ဂျိုနေတာမဟုတ်ဘူးမတီးပဲနဲ့ဂျိုတာဖြစ်တဲ့နံပါတ်1အဲ့ဒါကိုပဲခေပြက်ခိုင်းစတော့ငယ်နှစ်ကအဲ့တဲ့ဝတ်ကိုတေးချပြုတ်ပါအဘိလို့ဆိုတဲ့တော့မတိပဲနဲ့ကောင်းကင်တမန်တွေနေလို့ဧတဲ့အဲဝုဂျိုမိလေးလိမ့်မယ်ပေါ့နော်အဲဝုအခံမိလိမ့်မယ်ပေါ့အဲ့လိုစကားပြောခြင်းအပြင်ဒီဟာကဘာမိမောင်းထိုးပြဆိုအာပြန်ကသူဧခံတဲ့လူဟာကောင်းကင်တမန်မန်းတိလို့အဲ့လိုကပြာကရာလုပ်နေတာမဟုတ်ဘူးဆိုတော့မိမောင်းပြန်တူပြထားတယ်ပေါ့နော်ဆိုတော့ဒုတိယတစ်ချက်နဲ့သူရဲ့ဧတဲ့ဝုကိုလုပ်တဲ့အခါမှာတယောက်သောသူကိုသူဘယ်လိုခေါ်လဲဆိုတော့အဒနိုင်းလို့ခေါ်တယ်အဒနိုင်းဆိုတာသခင်ဆိုတဲ့အဓိပ္ပာယ်ဖယားကိုခေါ်တဲ့နေရာမှာလည်းဒီသခင်ကိုပဲသုံးတာယာဝိဆိုရင်တော့ LORD Lord ဆိုတဲ့စကားလုံးအကြီးတွေကြီးပဲအင်္ဂလိပ်မှာသုံးထားတယ် Adonai ဆိုရင်တော့ LO ကတော့အသေးနဲ့သုံးတယ် LORD ကျန်နေဟာတဲ့စကားလုံးအသေးတွေနဲ့ပြီးတော့အရှိဆုံးကစကားလုံးက Capital Letter စကားလုံးအကြီးနဲ့ရေးထားတယ်ဆိုတော့ Adonai လည်းဖယားပဲပေါ့နော်သူ့ကိုခေါ်တဲ့အခါမှာသခင်ဆိုတဲ့သုံးလုံးတွေနဲ့ပြုလုပ်တဲ့အကြောင်းခေါ်တဲ့အကြောင်းတွေ့ရတယ်ဆိုတော့ဒီအာပြန်ရဲ့အသက်တာယုံကြည်ခြင်းဖယားနဲ့ပရိငင်ပြုတ်တဲ့လူတယောက်ရဲ့အသက်တာမှာကြည့်မယ်ဆိုရင်အဲဝတ်ကြည်ချင်းဟာတိတ်ကိုအာပြအကြောင်းပြောရင်ခြံလက်ကလေးကိုမရတဲ့အကြောင်းအရာအဲ့ဒီအဲဝတ်ကြည်ချင်းကိုတခုကျွန်တော်တွေ့ရတယ်နောက်တစ်ခုကတော့အာပြဟန်စီကိုအဲ့တဲ့၃ယောက်လာတယ်ကဲတော့ပဲသခင်ယေရှုလည်းကျွန်တော်အပြစ်သားအားလုံးအတွက်လောကကိုသူဆင်းလာတဲ့အကြောင်းကျွန်တော်ခိုင်းနိုင်ပြီးတွေ့ရဒီ၃ယောက်လာတဲ့အချိန်မှာဘာလုပ်သွားတယ်လဲဆိုတော့သူတို့ကိုတားကိုပေးမယ်ဆိုတဲ့ဂတိကိုသူတို့ဂတိပေးတဲ့အတိုင်းပဲတကယ်ကိုတားကိုပေးမယ်ဆိုတဲ့အကြောင်းကိုယုံကြည်ဖို့ confirmation လာလောက်တာဖြစ်တယ်နောက်တစ်နှစ်ဒီအချိန်လောက်ဆိုရင်ဒါရလိမ့်မယ်ငွေ၁၄မှာဘယ်လိုရေးထားတာထာဝရဖယားမတတ်နိုင်တော့အမှုတစုံတစ်ခုရှိသလားချင်းချက်တော့ဘွားချိန်စေတော့အခါတင့်စီကိုငါပြန်လာ၍စာရာဒီတားကိုရလိမ့်မြူထာဝရဖယားဒီအာပြန်အာမိတ်တော်မူ၏တဲ့ဆိုတော့အာဗြဟံကဒီမှာစာရကယီလိုက်တာကိုနေသားရမယ်ဆိုသူစဉ်းစားကြည့်တော့အဖွားကြီးကကလေးချီမယ်နှုတ်တိုက်မယ်ဆိုစဉ်းစားပြီးတော့သူတခိခိနဲ့ယီတာလည်းဖြစ်နိုင်တယ်ဆိုတော့ငွေဆက်နှစ်မှာတိတ်ဆိတ်စွာရဲလေဤတဲ့သူယီတဲ့ဟာကိုတိတဲ့အခါကျနင်ပါဖြစ်လို့ယီတာလဲဆိုတော့ငါအိုဘီဖြစ်နိုင်ပါဘူးဆိုတော့ဘာဖြစ်လို့ယီလဲဆိုတော့ငါမယီပါဘူးပါညာညင်းတဲ့အာဗြဟံလည်းယီဘူးတဲ့ငွေအခန်းကြီးဆက်ခွန်ငွေဆက်ခွန်မှာနော်အာပြန်ကိုယ်နဲ့တားအောင်ရမယ်ဆိုတော့သူရီခဲ့ဘူးတယ်ပေါ့နော်ဆိုတော့ဒီအကြောင်းအရာလေးတွေကိုဒီထဲမှာတွေ့ရခြင်းဖြစ်တဲ့တားယောက်ကြာရမယ်ဆိုတော့ပြန်ပြီး confirm ပြန်လုပ်တဲ့သဘောအနေနဲ့ဖယားသူ့စီမှာလာပြန်လဲပြန်လာလဲတယ်ဆိုတော့တွေ့ရပါတယ်ဟုတ်ပြီကျွန်တော်တို့အာဘြဟံတို့လောတာလို့ဧတဲ့ဘုကိုကြိုးသလိုပဲကျွန်တော်တို့ get attention ပေါ့နော်နော်ဘယ်လိုလဲကျွန်တော်တို့ fake ဘယ်လိုကြိုးဆိုတယ်လဲအဲ့ဒါလေးရေးကြည့်တယ်ပေါ့နော်လာဝင်ပါကျွန်တော်တို့အိမ်ကိုကြော်မသွားပါနဲ့ကျွန်တော်ကိုကြော်မသွားပါနဲ့လို့ကျွန်တော်တို့ဖိတ်ခေါ်ချပြရလားပေါ့နော်ဟုတ်တယ်အဲ့ဒီတချင်းအဲ့ဒီတချင်းကိုဆိုရင်လည်းအကျွေးနဲ့မဆိုဘူးပေါ့နော်အခုပဲဟုတ်တယ်ကောင်းပြီကျတဲ့ပဒိနေတော်တော်မျိုးနဲ့နေထိုင်တော်လောတာတဲ့လောတာနဲ့အပြဟံကလန်းခွဲပြီးတော့သူကဒီတော်တော်မျိုးကမှနေထိုင်တယ်ပေါ့နော်ဆိုတော့အကြောင်းဖြစ်တယ်ဆိုတော့ခုနကဧည့်တွေကအပြဟံကိုပြောတယ်လောက်လာမနစ်ကြာရင်ဒီလိုအချိန်မှာခင်ဗျာတောင်းမွေးဖမ်းမယ်အခုတော့တစ်နှစ်ပဲဆောင်ရတော့မယ်ဆိုတဲ့သဘောဖြစ်တယ်အပြဟံကလည်းအဲ့ဒီအချိန်မှာဝမ်းသာစရာတည်င်းဖြစ်တယ်ဒါပေမဲ့ဒီတည်င်းကဒီမှာမပြီးပဲနဲ့အဲ့ဒီဧည့်တွေကခရီးဆက်သွားတာကိုတွေ့ရတယ်ပေါ့နော်ဆိုတော့အပြဟံကလည်းပဲသူတို့နဲ့အတူလိုက်သွားတဲ့အခါကျတော့သူတို့ကတော်တော်နဲ့ဂေါမောရာမျိုးကိုဖြစ်စီမယ်ဆိုတဲ့အကြောင်းဆက်တွဲပြီးတော့ပါလာတယ်ဆိုတော့အပြဟံကခုနကအငါခလေးရမယ်ဆိုပြီးကျော်ရှင်မှုတွေကိုပွဲခံဖို့ထက်တောတုံနဲ့ဂေါမောရာမှာရှိတဲ့လူတွေတူတူတွေကိုသူတို့စိတ်သူစိတ်ပူရဆိုတဲ့အကြောင်းကိုအာဗြဟံစီမှာကျွန်တော်တွေ့ရတယ်ဒီချက်ကိုကြည့်ချင်အားဖြင့်အာဗြဟံက
ဒီအဝပြုတာခြေပွင့်တယ်လို့သူများအတွက်လည်းသူစဉ်းစားပေးတတ်တယ်ဆာနာစိတ်ရှိတယ်ဆိုတော့ကိုဒုတိယအချက်တွေ့ရအရေးချင်မှာကျွန်တော်တို့တွေ့ရတယ်ပြီးလို့ရှိရင်အပြဟံကဖျားရှင်မှာဒီလူတွေအဖြစ်စီးမခံရအောင်ဘယ်လိုလုပ်ပေးရမလဲစသဖြင့်ဖျားရှင်မှာသူကဈေးစစ်တယ်ဖျားကိုဈေးစကားပြောတယ်ပြောမှာပေါ့နော်ဒီလိုတိုးစားခဲ့တယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်တို့တွေ့ရတယ်အပြဟံကတော့လူ50ရှိရင်ပြင်ဒီမျိုးကိုဖြစ်စီမလားဆိုတော့ဘုရား50ရှိတော့မဖြစ်စီဘူးဆိုတော့တဖြည်းဖြည်းနဲလာပြီးတော့30တိရောဆိုတော့30လည်းမရှိဘူးပေါ့နော်30ရှိရင်တော့မဖြစ်စီဘူးပေါ့ဆိုတော့30လည်းမရှိခဲ့ဘူးဒါပေမဲ့ဘုရားရှင်ကအာပြဟံကဘုရားရှင်မှာလူတွေအတွက်သူကစကားပြောပေးတယ်ဆိုတဲ့အကြောင်းတွေ့ရတယ်အခန်းကြီး78အငယ်20နှစ်မှာကြမ်းချက်ကိုကြည့်မယ်ဆိုရင်တော့ဖျားတခင်ရှိတွင်ရက်လက်ဆိုတာဖျားသွားမဲ့လမ်းကိုပိတ်ပြီးတော့ရတာမဟုတ်ဘူးပေါ့နော်သူပြောချင်တာကဖျားစီမှာဆူတောင်းနေဆိုတဲ့အကြောင်းဖြစ်တယ်ဆူတောင်းနေဒီလူတွေဘယ်လိုလုပ်ကျွန်တော်ကဲတင်နိုင်မလဲဆိုတဲ့အကြောင်းပေါ့နော်ဆူတောင်းနေဆိုတဲ့အကြောင်းဖြစ်တယ်အာတောတုံနဲ့ဂေါမရာဖြစ်စီရခြင်းအကြောင်းတစ်ချက်တော့ကြည့်မယ်ဆိုရင်တော့သူတို့ဘယ်လောက်ထိဆိုညဆိုတောင်းခဲ့တယ်လဲဆိုတော့တောတုံနဲ့ဂေါမရာလော့တအင်ကိုလည်းသွားတဲ့ကောင်းကင်တမန်နှစ်ပါးရဲ့အဖြစ်တကူကြည့်ရင်တွေ့ရတယ်တော်တော်လေးကိုဆိုညက်တဲ့လူတွေနေထိုင်တဲ့မြို့ဖြစ်တယ်ဒီ Petrus and Prophet ထဲမှာကြည့်မယ်ဆိုရင်တော့ဒီ Ellen Johar ရေးတဲ့စာသားတွေကိုကြည့်မယ်ဆိုရင်တော့အဲ့ဒီညသောတော်နဲ့ဂေါမောရာဖြစ်စီငယ်မဲ့ညမှာတဲ့အဲတိမ်မဲတဲ့ဟာဆိုရင်တော့အဲ့ဒီသောတော်နဲ့ဂေါမောရာကိုဖုံးအုပ်လာတယ်တဲ့ပြီးတော့သူတို့မှလည်းလမ်းမီးလိုမျိုးမီးတယ်တင်တင်လဲလာတယ်ထင်ပါတယ်ပြီးတော့အယံပျော်စရာကောင်းတဲ့မြို့လေးဖြစ်တယ်အဲ့ဒီညပေါ့နော်လူတွေဟာဆိုရင်တော့ဘာကိုမှစိတ်မပူဘဲနဲ့ဘယ်နာဘယ် club တိုင်းပျော်စရာကောင်းမလဲပဲဆိုင်ပိုင်းပြောမလဲဒါတွေကစဉ်းစားပြီးတော့ဒီအတွက်ပဲပြောရွှင်ပြီးတော့နေကြတယ်လေအေးညာတညာဒါပေမဲ့အဲ့ဒါသူတို့ရဲ့နောက်ဆုံးညဖြစ်တယ်ဆိုတဲ့အကြောင်းပေါ့နော်ဒီ pattern တော့ pattern မှာကျွန်တော်တွေ့ရတယ်ဆိုတော့ဒီမြို့ထဲကနေလူ၄ဦးကဲထုတ်နိုင်တယ်အပြင်ဟာနောက်ဆုံးတောင်းတဲ့10ယောက်ရဲ့တဝက်တောင်မပြည့်ခဲ့ဘူးပေါ့နော်ပြီးတော့နောက်ဆုံးတစ်ချက်ကတော့ဒီလှပတဲ့မြို့ကိုသူကဖျက်ဆီးလိုက်တယ်သူတို့တုံးထားတဲ့စလုံးသုံးနှောင်းကဟတ်ဟာအဲ့ဆိုပြီးတော့တုံထားတယ်အဲ့ဒါကတော့ပြီးတော့မှောက်လှန်ပြီးတော့ဖြစ်စီတယ်ဆိုတဲ့အကြောင်းဖြစ်တယ်ဒီမကောင်းသောဆုံးညက်တဲ့လူတွေနေထိုင်တဲ့မြို့ကိုဘုရားရှင်ဖြစ်စီတဲ့ခါကျရင်မှောက်လှန်ပြီးတော့ဖြစ်စီတယ်ဆိုတဲ့အကြောင်းပေါ့နော်အဲ့ဒါဖြစ်တယ်ဆိုတော့စိတ်ရှင်ယူဒအခန်းကြီးအခန်းငယ်ခွန်ရဖြစ်မှာပေါ့နော်အဲ့ထက်မှကြည့်မယ်ဆိုရင်တော့နောက်ဆုံးတော့အချိန်ဘုရားရှင်ကဖြစ်စီချင်မှလည်းပဲဒီတော်တော်နဲ့ကောမရာလိုပဲမှောက်လန်ပြီးတော့ဖြစ်စီမယ်ဆိုတဲ့အကြောင်းပေါ့နော်ဒီလိုမှောက်လန်ပြီးဖြစ်စီပြီးနောက်သူအေဒင်ဥယျာဉ်ဟာအစ်စ်ပြန်တည်ထောင်မယ်ဆိုတဲ့အကြောင်းလည်းဒါကိုတွေ့ရတာဖြစ်တယ်ဆိုတော့ဒီနောက်အဆုံးမှကြည့်မယ်ဆိုရင်တော့ဒီတော်တော်နဲ့ကောမရာအကြောင်းကိုကြည့်မယ်ဆိုရင်အာပြဟံရဲ့ဆာနာစိတ်ကိုလည်းကျွန်တော်တို့တွေ့ရတယ်ဘုရားရှင်ရဲ့ဖြစ်စီချင်တရားစီရင်ခြင်းကိုလည်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်အဲ့တော့ဒီသင်္ခါစာနောက်ဆုံးပေါ့နော်เออสักครั้งบ่เหรอที่แท้มาเราทับพี่แล้วโหวิงฆ่าสารีนี่ป๊อปๆลาๆใช่ป่ะล่ะดูๆทุกๆไม่ใช่หรอกครับเสียโอเคไม่ใช่หรอกสินเนาะเราติงกันสารีก็แล้วเราผิดไปแล้วแม้ติงกันสาชิจายเนาะกฎิรอဆိုတဲ့အကြောင်းဖြစ်တယ်อาเปียนဟံပုံမှာถ้าဖျားပေးတဲ့กฎิรอအကြောင်းဖြစ်ပါတယ်เออဆိုတော့แม้ปัจจัยเราอดุตุก็เลยล่ะพุพิกขอပါတယ်ハローチーズティネバイバイバー